Chile, oye, oye. Viva el rey Peña Chile, oye, oye. Viva el rey Peña Chile, oye, oye. Yo me uso también da, pido mi apagüe. နိုင်ငံတို့နိုင်ငံသားများခင်ဗျာယခုအမျိုးသားညီညွတ်ရေးအတိုင်းအမြခံကောင်စီကကျွန်တော်ကိုကိုစားစကားပြောပေးဖို့တောင်းအနေမှာလေအဲ့ဒီအတွက်ကျွန်တော်နှုတ်ခွန်းဆက်စကားပြောပါမယ်ပြီးတော့တည်ထူးတပုတ်ကိုလည်းပေးရပါလိမ့်မယ်ကျွန်တော်အဲ့ဒီမတိုင်ခင်အရင်ဆုံးပြောချင်တာကတော့ဒီຫນွေဦးတော်လိုင်းရေးအပါအဝင်ပေါ့ ဒီမိုကရေစီနဲ့လူ့အခွင့်အရေးဖယ်ရအရေးတိုက်ပွဲတွေမှာခေတ်ဆက်ဆက်ကြဆုံးခဲ့ကြတဲ့ပြည်သူတွေပေးစားခဲ့ကြတဲ့ဘဝတွေအကျဉ်းချခံနေအားလုံးအတွက်ဥညွတ်ပြီးတော့အလေးပြုပါတယ်သူတို့ရဲ့ပေးစားမှုတွေနဲ့ထိုက်တန်အောင်ကျွန်တော်တို့ရယူပေးဖို့တာဝန်ရှိကြပါတယ်ဒါကြောင့်လဲအခုအများပြည်သူတွေမျှော်လင့်တောင်းတနေတဲ့အမျိုးသားညီညွတ်ရေးအစိုးရဖွဲ့စည်းပြီးကြောင်းကို ကျွန်တော်ကြေညာပါတယ်ဒါလွယ်လွယ်နဲ့တော့ရခဲ့တာမဟုတ်ပါဘူးနှစ်ထောင်နှစ်ဆယ်ရွေးကောက်ပွဲရဲ့မန်ဒိတ်ခေါ်တဲ့ကိုစားပြုမှုအဲ့ဒီကနေပြီးတော့အခြေခံတယ်ပြီးတော့လူထုတွေရဲ့တပိတ်အစုံပေါင်းစရပါတယ်နောက် CDM တို့လှူရှားမှုတွေပေါ့CDM ဆိုတဲ့နေရာမှာဝန်ထမ်းတွေရုံးမတက်တာတွေမကပါဘူးပြည်သူတွေတအူးချင်းတအူးချင်းစီကမတရားတဲ့အမိန့်အာဏာတွေကိုဖီဆန်တာတွေပါ တကယ်ကိုထူးကြပါတယ်အခုကျွန်တော်တို့မြန်မာနိုင်ငံရဲ့တမိုင်းမှာเนาะတိုင်းရင်းသားတွေအစုံအလင်ဆုံးနဲ့အားအကောင်ဆုံးအမျိုးသားညီညွတ်ရေးအစိုးရကိုဖွဲ့စည်းနိုင်ပါပြီအဲ့ဒါမှာကျွန်တော်ခုနကကိုစားပြုပြီးပြောနေရတဲ့အမျိုးသားညီညွတ်ရေးအတိုင်းအမြခံကောင်စီနဲ့လက်တွဲပြီးတော့သွားကြရမှာပါဘာလို့သွားမှာလဲဆိုတော့ယခုရေးဆွဲထားကြတဲ့သဘောတူထားတဲ့လမ်းပြမြေပုံအတိုင်းမှာအဲ့ဒါကလည်းမကြသေး
အစမ်းတကြေတော့မဟုတ်ပါဘူးကျွန်တော်တို့ရဲ့နိုင်ငံရဲ့ဟိုးတုံးကလွတ်လပ်ရေးကိုတခါတည်းကြိုးပမ်းခဲ့ကြတဲ့ခေါင်းဆောင်တွေရဲ့1948ခုနှစ်မှာသဘောတူခဲ့ကြတဲ့ပင်လုံစာချုပ်ကိုအကောင့်တွေပေါ်တာလည်းဖြစ်ပါတယ်အဲ့လိုပေါ်တဲ့နေရာမှာလူအခွင့်အရေးတွေစံချိန်စံညွှန်းတွေနဲ့ညီအောင်လဲစူးစမ်းထားကြပါတယ်အခုကြည့်ပါကျွန်တော်တို့ဒီအစ်စ်ဖွဲ့စည်းလိုက်တဲ့အစိုးရအဖွဲ့မှာဒုတိယသမ္မတဟာကချင်လူမျိုးတူပါအသူကိုရွေးချယ်ပေးတဲ့အဖွဲ့အစည်းကလည်းကချင်လူမျိုးတွေဘောင်းဆောင်ပါဝင်တဲ့ဘလို့ပါဝင်တယ်လဲဆိုတော့လက်နဲ့ကင်တာတွေရောလက်နဲ့မကင်တာတွေရောဟာရက်ဖက်လူဖွဲ့စည်းတွေရောဘာသာရေးအသင်းဖွဲ့စည်းတွေရောလူမှုရေးအသင်းဖွဲ့စည်းတွေမျိုးသားမျိုးသမီးအဖွဲ့အစည်းတွေဘောင်းဆောင်ကနေပြီးတော့ရွေးချယ်ပေးလိုက်တယ်အဲ့ဒီလိုပဲဝန်ကြီးချုပ်ကလည်းကရင်လူမျိုးတူဖြစ်နေတာကိုတွေ့ရပါလိမ့်မယ်ဆိုတော့အခုဒီအစိုးရအဖွဲ့ထဲမှာအစုံလင်ပါတာကိုတွေ့ရမယ်ဒုသရတရားသမရဆိုတာကလက်တွေ့ကြကြကတကယ်သမရအလုပ်ကိုသူကတာဝန်ထမ်းဆောင်ရမှာပါဆိုတော့ကျွန်တော်တို့နောက်ထပ်လည်းပညာရှင်တွေလူငယ်တွေနောက်ထပ်တိုးချဲ့ပြီးတော့ဖွဲ့စည်းအောင်မှာပါအဲ့ဒီအစိုးရအဖွဲ့ထဲမှာအစုံလင်ပါမယ်ပေါ့နော်အခုကျွန်တော်တို့ဆိုရင်တပိတ်ခေါင်းဆောင်တွေတောင်းပါဝင်ပြီးတော့ဖွဲ့စည်းထားတာပေါ့ဆိုတော့ဗျာဒီမှာနောက်ထပ်တိုးချဲ့အောင်မယ်ဆိုရင်ဆိုတဲ့နောက်မှာဒီ NUG ခေါ်တဲ့အမျိုးသားညီညွတ်ရေးအစိုးရနဲ့အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စုတို့ကတပိတ်ခေါင်းဆောင်တွေပါအစုံပါပြီးတော့လက်တွဲသွားမှာပါဒါဟာ Generation Z ခေါ်တဲ့အလားမျိုးဆက်အစ်စ်တွေပြည်သူလူထုရဲ့အင်အားနဲ့ဒီအခြေအနေကိုရောက်လာတာပါ။ဘာနဲ့သွားမှလဲ၊ဘယ်ကိုသွားမှလဲဆိုတော့လောကပါဠိတရား၃ပါးနဲ့ပြည့်နေတဲ့လူပေါင်းစုကိုသွားမှပါ။လောကပါဠိတရား၃ပါးဆိုလို့ဒါကဘာသာတစ်ခုလူမျိုးတစ်ခုရဲ့ကိစ္စမဟုတ်ပါဘူး။ဒီလောကကြီးကိုစောင့်ရှောက်တဲ့တရားအားလုံးသိပြီးသားကျွန်တော်တို့အားလုံးရဲ့နိုင်ငံတော်တချင်းမှာပါတဲ့တရားမျှတခြင်းလွတ်လပ်ခြင်းနဲ့ဒဏ်တူညီမျှခြင်းဆိုတဲ့အခြေခံ၃ချက်ကိုကင်ဆယ်ပြီးတော့ကျွန်တော်တို့အိပ်ပန်းနိုင်ကိုအရောက်သွားမှာပါ။အခုဒီခြေနေရောက်ဖို့ဒီအစိုးရဖွဲ့စည်းကြောင်းကိုဝမ်းမတက်တာကြီးညာနိုင်ဖို့ဆိုတာလေတကယ်တော့နိုင်ငံတကာရောက်နေတဲ့ကျွန်တော်တို့ရဲ့သွေးချင်းတွေအပါဝင်ပေါ့နော်ပြည်ရင်းပြည်ပကပြည်သူတွေနောက်အမှုပညာရှင်တွေပြလုံသမားလက်သမားတွေအလွန်အသီးသီးကကြိုးပမ်းမှုတွေပါပေးဆပ်မှုတွေပါနေရောညပါတိုက်ပွဲတွေဝင်ခဲ့ရတာပါအခုလည်းဝင်နေရသေးပါပဲဒါနဲ့ဒီအစိုးရဖွဲ့နိုင်တဲ့စီရောက်လာတယ်အဲ့ဒီအာဏာလုခဲ့တဲ့စစ်တပ်ကလည်းအခုထိချင်းချောင်းနေတော့မဲ့သွေးကွဲဖို့ကြိုးစားနေတော့မဲ့လူတွေတပ်ဖြတ်နေတော့မှာပဲဒါမှမဟုတ်ကျွန်တော်တို့တွေသွေးစိမိနေကြပြီကဟိုအနာဝလူယူပီးစားကလေးကကျွန်တော်တို့ဆွေးနွေးလာကြတာအထူးသဖြင့်ပေါ့ဗျာတိုင်းရင်းသားတွေနဲ့ဆွေးနွေးလာတဲ့ဆိုတဲ့နေမှာလက်နဲ့ကြိုင်လက်နဲ့မကြိုင်အစုံအလင်တိုင်းသားတွေနဲ့ဆွေးနွေးခဲ့ကြတာ
ဘာတွေထူးခြားတာလဲဆိုတော့လေကျွန်တော်တို့တဖြည်းဖြည်းနဲ့တယောက်နဲ့တယောက်အားလည်းမှုတွေပို့လာတယ်ဗျကိုချင်းစာစိတ်တွေသိလာတယ်အဲ့ဒီမြို့ပေါ်မှာတိုက်ပွဲတွေမှာရဲဆက်ဆက်ပြုတ်ခွင်းခံရတာဟုတ်လားတိုင်းသားဒေသတွေမှာလည်းဒီလိုပဲဟိုစစ်ရဲ့အနိဋာယုံတွေကြုံရတဲ့အခါမှာတယောက်နဲ့တယောက်အပြန်အလှန်သိလာတယ်တယောက်ယင်တဲ့ကိုတယောက်ထိုးဖောက်ပြီးမြင်လာတယ်ဆွေးနွေးရင်းဆွေးနွေးရင်းနဲ့ပို့ပြီးမြင်လာတာတွေကိုပြောတာပါအခုတော့ကြည့်ပါပြည်သူတွေရဲ့စုတောင်းတွေကိုကြည့်ပါပြည်သူတွေကဒီရဲရင်တဲ့တတိသွေးတွေပြကြရုံမကဘူးပြပရောက်နေတဲ့ကျွန်တော်တို့အားလုံးရဲ့ဆွေမျိုးများကလည်းသွေးကစကားပြောပြီးတော့เนาะနောက်ဆုံးပြနိုင်ငံတကာကပါမနေလာတဲ့အထိကဘာမှာထင်ရှားတဲ့အမှုပညာကျယ်ဝင့်တွေကအစဒီမြမနွေဦးဒေါ်လာရေးကြီးကိုဝိုင်းထောက်ခံပြီးတော့ဟာလာရာမငွေရှာပေးကြတာသူတို့ကိုယ်တိုင်ဆိုကြတီးကြပြီးတော့ဝိုင်းဝန်းပြန်ပေးကြတာအာကမ္ဘာငြိမ်းချမ်းရေးခေါင်းဆောင်တွေထင်ရှားခဲ့တဲ့ခေါင်းဆောင်တွေကအစပေါ့နော်ဒီဝင်ပါပြီးတော့စော်ဩလာကြတာဒါတွေကိုတွေ့ကြပါလိမ့်မယ်ဟိုတိုင်းရင်းသားလက်နက်တိုင်တွေနဲ့လက်ရှိအာဏာသိမ်းစစ်ကောင်စီရဲ့တပ်တွေရဲ့တိုက်ပွဲတွေကိုတည်င်းနေအောင်မှကြည့်ပါပြည်သူတွေဘာစုတောင်းလဲဆိုတာကိုကြည့်ပါဘယ်သူကိုလက်လက်လဲလဲအားပေးသလဲဆိုတာကိုကြည့်ပါဒါတွေကိုကြည့်လာလို့ရှိရင်နောက်ဆုံးကမ္ဘာကြီးကပါမနေသားတော့ကျွန်တော်တို့အရေးဟာဟဲ့မြမနွေဦးတော်လိုက်ရေးဟာကဘာအရေးဖြစ်လာပါပြီတကယ့်ကိုကဘာကြီးကဝိုင်းပြီးတော့ပူပေါင်းဆောင်ရွက်မှုတွေအင်အားကောင်းလာပြီအခုဒီအစိုးရကိုကျင်ညာပြီးတဲ့နောက်မှာလဲဒီတက်ပို့ပြီးတော့ထင်ရှားတဲ့အားရစရာတွေမြင်တွေ့လာပါလိမ့်မယ်ကဘာကြီးကဘလောက်ထောက်ခံတယ်လဲဆိုတာကိုတွေ့ရပါလိမ့်မယ်အဲ့တော့ဖက်ဒရယ်ပြည်ထောင်စုဖက်ဒရယ်နဲ့ဒီမိုကရေစီနဲ့အတူတူကကွာမယ်နော်ဖက်ဒရယ်ဆိုတာအများကြီးရှေ့ရှုံထွေးထွေးမဟုတ်ဘူးကျွန်တော်တို့ဒီမြေမှာအတူနေတဲ့သူတွေရဲ့အနာဂတ်ကိုကိုယ်တိုင်ဆုံးဖြတ်ခွင့်ဒါကိုပဲကျွန်တော်တို့ကဗျာကိုယ်ပိုင်အုပ်ချုပ်ရေးတွေခေါ်တယ်ကိုယ်ပိုင်ပြဋ္ဌာန်းခွင့်တွေခေါ်တယ်ဒီစကားလုံးနေနဲ့သွားတာပါဒီမိုကရေစီကတော့အားလုံးသိပြီလားပြည်သူသားလျင်အဆုံးဖြတ်ပြည်သူသားလျင်နံပါတ်1ပြည်သူစံတာအတိုင်းပဲဖြစ်စီရမယ်ဒီလိုသွားပါတယ်အဲ့တော့အခုလက်ရှိအမျိုးသားညီညွတ်ရေးအစိုးရကိုတောင်းတောင်းဖြားပြအားပေးကြဖို့လိုပါတယ်ကဘာကြီးနဲ့ချိတ်ဆက်ပြီးတော့ဆက်ပြီးတော့အလုပ်လုပ်ကြပါမယ်တော့နိုင်ငံတကာအဖွဲ့အစည်းအားလုံးကိုလည်းကျေးဇူးတင်တယ်ဆိုတာဒီနေရာမှာကျွန်တော်ပြောချင်တယ်ဒီအခုဆိုရင်ကြည့်အာရှပစိဖိတ်ဒေသမှာကဟိုးအာဖရိကအထိနိုင်ငံခေါင်းဆောင်တွေပြည်သူကိုယ်စားလှယ်တွေနဲ့ကျွန်တော်တို့လက်ရဲပြီးတော့အလုပ်လုပ်နိုင်ကြပြီကျွန်တော်တို့ဟာနှစ်ပေါင်းများစွာစိတ်ရှည်တည်ခံခဲ့ရတယ်ဆိုတာလည်းတို့နားလေတယ်များများမကြည့်နဲ့အစဲစုနှစ်တည်းနဲ့ချီပြီးတော့လွတ်တော်ထဲမှာ25ရာခိုင်နှုန်းကျွန်တော်တို့အသာစီးယူထားအချောင်ယူထားခဲ့တာအစစိတ်ရှည်တည်ခံခဲ့တယ်ဒါပေမဲ့ဒီထက်ဆိုးရွားတဲ့ပုံမှုပြီးတော့ယင့်သည်မောက်မာတဲ့အပြုအမူတွေကြောင့်ကျွန်တော်တို့ပြည်သူတွေဒေါ်လာညတာ၊ຫນွေဦးဒေါ်လာရင်ဖြစ်လာခဲ့ကြတာဒါကိုကျွန်တော်တို့ကဘာကလည်းသိပါတယ်ကျွန်တော်တို့အမတန်ခက်ခဲကြမ်းတမ်းပြင်းမှန်းပါတယ်ဘာဖြစ်လို့လဲမေးပါဒီတစ်ခါတော့ကျွန်တော်တို့အမြစ်ကပါအောင်ကျွန်တော်တို့အားလုံးဆွဲနှုတ်ကြတာဟုတ်ပြင်းမှန်းပြီပေါ့ကြမ်းတမ်းပြီပေါ့ပိဆက်မှုတွေများပြီပေါ့အမြစ်ပြက်ကျွန်တော်တို့စူးစမ်းကြတာဟုတ်အဲ့တော့ဒီလိုပိဆက်မှုတွေတန်အောင်ကျွန်တော်တို့အားလုံးကအခုဆိုရင်လေတောင်းတဲ့တယောက်တကယ်ချစ်တတ်ကြပြီပြည်သူပြည်သားတွေဟာဘာသာကိုမကြည့်ဘူးလူမျိုးကိုမခွဲခြားဘူးအစုံကျွန်တော်တို့တယောက်နဲ့တယောက်ကာကွယ်ကြတယ်စောင့်ရှောက်ကြတယ်တခါတုန်းကပါခင်ဗျာမကြသေးမီနှစ်အနည်းငယ်တွင်းကပါကျွန်တော်တို့နိုင်ငံရဲ့ပြည်တွင်းစစ်ပွဲတွေကြောင့်ဒုက္ခရောက်ရတဲ့ကလေးတွေစီကိုစစ်ဆောင်စခန်းတွေကိုကျွန်တော်တို့သွားပြီးတော့အကူညီရတဲ့အချိန်မှာရန်ကုန်မြို့ကကလေးတယောက်ကအဲ့ဒီကလေးတွေအများကြီးလှူဒန်းလိုက်တဲ့အဲမှာအထုတ်ထုတ်ပါပါတယ်အဲ့ဒီကလေးကဗာရေးလိုက်တယ်ဆိုတော့သူတခါမှမမြင်ဘူးတဲ့သူ့နဲ့ရွယ်သူတငယ်ချင်းတယောက်ကြီးရေးလိုက်တာပါတငယ်ချင်းရေးတဲ့မင်းချမ်းနေရှာတော့မယ်ကွာတဲ့ငါအနည်းတလေးဝှက်ထားပါတယ်ဒီလိုစာလေးရေးပြီးပေးလိုက်ပါတယ်အဲ့ဒါကိုတိုင်းရင်းသားကလေးတယောက်ကြီးရောက်ပါတယ်အဲ့ဒီကလေးကဖတ်ပါတယ်ဖတ်ပြီးတော့သူ့အနည်းတလေးကိုယူဝှက်လိုက်ပါတယ်သူလုံခြုံတယ်လို့ခံစားရတယ်ဆိုတာကျွန်တော်မြင်ရတယ်အဲ့ဒီကလေးကနေစာပြန်ရေးတယ်ချက်ချင်းပြန်ကြည့်တယ်သူတခါမှမသိရတဲ့သူ့တငယ်ချင်းကိုပြန်ကြည့်တယ်တငယ်ချင်းရေမင်းရမင်းပေးလိုက်တဲ့အနည်းတည်းလေးရပါတယ်ကွာငါဝတ်လိုက်ပါပြီကျေးဇူးပါကွာတဲ့ပြီးတော့ဗာရေးလဲဆိုတော့ငါတို့တက်ကတော်မှာပြန်ဆောင်ကြရအောင်တဲ့အခုကျွန်တော်တို့ရဲ့နောက်မျိုးဆက်များဟာတက်ကတော်တွေမှာမဆောင်ရပဲစစ်မြေပြင်တွေမှာစုံနေကြရတယ်ဘလို့စစ်မြေပြင်မျိုးလဲကျွန်တော်တို့နိုင်ငံရဲ့မြို့တော်တွေတိုင်းနေပြည်နယ်တွေရဲ့မြို့တော်တွေမှာတော့မှစစ်မြေပြင်ကြီးလို့ချိန်မုန်းခံနေရတဲ့ကြားကိုကျွန်တော်တို့လူငယ်တွေကျွန်တော်တို့ရဲ့မျိုးဆက်တွေကတဲ့တဲ့တိုးနေကြရတယ်ဗျ။အဲ့ဒါကြောင့်ဒီအနာဂတ်မှာလေကျွန်တော်တို့ရဲ့မျိုးဆက်တွေဟာတယောက်နဲ့တယောက်စိတ်ဓာရတွေနဲ့မစုံကြပါစေနဲ့။မေတ္တာတွေယုံကြည်မှုတွေနဲ့စုံကြပါစေလို့ကျွန်တော်ဆုတောင်းပါတယ်။ဆုတောင်းတဲ့အတိုင်းလဲကျွန်တော်တို့ပြည်သူပြည်သားများအားလုံး
ဒီတစ်ခါမှာယုံရမယ်ဒီတစ်ခါမှာတော့အားအပြစ်ထည့်ပြီးတော့ယုံရမယ်လို့ကျွန်တော်ယုံကြည်ပါတယ်အဲ့တော့အနာဂတ်ပြည်သူတွေရဲ့ဘဝအတွက်အမျိုးသားညီညွတ်ရေးအစိုးရကိုထောက်ခံပေးကြပါကလေးတွေရဲ့အနာဂတ်အတွက်အမျိုးသားညီညွတ်ရေးအစိုးရကိုထောက်ခံပေးကြပါပြည်သူသားလေးအဆုံးအဖြတ်ပြည်သူသားလေးအဆုံးသတ်တိုက်ပွဲကိုနှွဲမယ်အောင်ပွဲရမယ်လို့ယုံကြည်ပါတယ်ရေးတော်ပုံအောင်ရမည်ပြည်တော်စုသမ္မတမြန်မာနိုင်ငံတော်ပြည်တော်စုလွှတ်တော်ကိုစားပြုကော်မတီကြီးညာချက်အမှတ်23မြင်းဆောင်2021 1382ခုနှစ်နှောင်းတကူလာဇန်5ရက်2021ခုနှစ်ဧပြီလ16ရက်အမျိုးသားညီညွတ်ရေးအစိုးရဖွဲ့စည်းခြင်းပြည်တော်စုလွှတ်တော်ကိုစားပြုကော်မတီသည်2020ခုနှစ်ပါတီစုံဒီမိုကရေစီထွေထွေရွေးကောက်ပွဲတွင်ပြည်သူလူထုကဒီမိုကရေစီနီးကျအနှင်းလိုက်သည့်အာဏာကိုကျင့်သုံးလျက်2021ခုနှစ်မတ်လ31ရက်နေ့တွင်ကြေညာချက်အမှတ်19မြင်းဆောင်2021ဖြင့်ထုတ်ပြန်ကြေညာခဲ့သည့် Federal Democracy ပြည်ညင်အရာအောက်ပါပုဂ္ဂိုလ်များအားရှင်တွဲပါတာဝန်များအနှင်း၍အမျိုးသားညီညွတ်ရေးအစိုးရကိုဖွဲ့စည်းလိုက်သည်1ဦးဝင်းမြင့်နိုင်ငံတော်သမ္မတ2ဒေါ်အောင်ဆန်းစုကြည်နိုင်ငံတော်ဤအတိုင်ပင်ခံပုဂ္ဂိုလ်3ဒူဝါလက်ရှိလနိုင်ငံတော်ဒုတိယသမ္မတ4မန်းဝင်းခိုင်တန်းပြည်ထောင်စုဝန်ကြီးချုပ်5ဒေါ်စင်မအောင်ပြည်ထောင်စုဝန်ကြီးနိုင်ငံခြားရေးဝန်ကြီးဌာန6ဦးလွင်ကိုလက်ပြည်ထောင်စုဝန်ကြီးပြည်ထရေးနှင့်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာန9ဦးရီမွန်ပြည်ထောင်စုဝန်ကြီးကာကွယ်ရေးဝန်ကြီးဌာန10ဒေါက်တာလျံမုံစာခေါင်းပြည်ထောင်စုဝန်ကြီးဖက်ဒရယ်ပြည်ထောင်စုရေးရာဝန်ကြီးဌာန9ဦးတင်ထွန်းနိုင်ပြည်ထောင်စုဝန်ကြီးစီမံကိန်းဗဏ္ဍာရေးနှင့်ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာန10ဒေါက်တာဝင်းမြတ်အေးပြည်ထောင်စုဝန်ကြီးလူသားချင်းစာနာထောက်ထားရေးနှင့်ဘီအန်ရဲ့ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာန17ဒေါက်တာစာစာပြည်ထောင်စုဝန်ကြီးအပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဌာန12ဒေါက်တာဇော်ဝေဆိုးပြည်ထောင်စုဝန်ကြီးပညာရေးဝန်ကြီးဌာန13ဒေါက်တာဇော်ဝေဆိုးပြည်ထောင်စုဝန်ကြီးကျန်းမာရေးဝန်ကြီးဌာန14ဒေါက်တာတူးခေါင်ပြည်ထောင်စုဝန်ကြီးတယံဇာတနှင့်တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာန15နော်ဆူဇန်နာလှလှဆိုးပြည်ထောင်စုဝန်ကြီးအမျိုးသမီးလူငယ်နှင့်ကလေးသူငယ်ရေးရာဝန်ကြီးဌာနပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီကြီးညာချက်အမှတ်24မြင်းဆောင်20211382ခုနှစ်နှောင်းတကူလာဇန်5ရက်2021ခုနှစ်ဧပြီလ16ရက်ဒုတိယဝန်ကြီးများခန့်အပ်တာဝန်ပေးခြင်းပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီသည်2020ခုနှစ်ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲတွင်ပြည်သူလူထုကဒီမိုကရေစီနီးကျအနှင်းလိုက်သည့်အာဏာကိုကျင့်သုံးလျက်2021ခုနှစ်မတ်လ31ရက်နေ့တွင်ကြီးညာချက်အမှတ်19မြင်းဆောင်2021ဖြင့်ထုတ်ပြန်ကြေညာခဲ့သည့် Federal Democracy ပြည်ညင်အရာအောက်ပါပုဂ္ဂိုလ်များအားရှင်တွဲပါဝန်ကြီးဌာနအသီးသီးတွင်ဒုတိယဝန်ကြီးများအဖြစ်ခန့်အပ်တာဝန်ပေးလိုက်သည်1ဦးမိုးစောဦးဒုတိယဝန်ကြီးနိုင်ငံခြားရေးဝန်ကြီးဌာန2ခူထဲဘူးဒုတိယဝန်ကြီးပြည်ထရေးနှင့်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာန3ဒေါခင်မမမျိုးဒုတိယဝန်ကြီးကာကွယ်ရေးဝန်ကြီးဌာန4နိုင်ကောင်းရွတ်ဒုတိယဝန်ကြီးကာကွယ်ရေးဝန်ကြီးဌာန5ဦးချစ်ထွန်းဒုတိယဝန်ကြီးဖက်ဒရယ်ပြည်ထောင်စုရေးရာဝန်ကြီးဌာန6မိုင်းဝင်းထူးဒုတိယဝန်ကြီးဖ
ဖက်ဒရယ်ပြည်ထောင်စုရေးရာဝန်ကြီးဌာန9မင်းစရာဦးဒုတိယဝန်ကြီးစီမံကိန်းဗဏ္ဍာရေးနှင့်ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာန10နော်ထူဖော်ဒုတိယဝန်ကြီးလူသားချင်းစာနာထောက်ထားရေးနှင့်ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာန9ဂျာထွေပန်ဒုတိယဝန်ကြီးပညာရေးဝန်ကြီးဌာန10ဒေါက်တာရွှေပုံဒုတိယဝန်ကြီးကျန်းမာရေးဝန်ကြီးဌာန11ခွန်ဘီထူဒုတိယဝန်ကြီးတယံဇာတနှင့်တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာန12ဒေါ်ဤတင်စားမောင်ဒုတိယဝန်ကြီးအမျိုးသမီးလူငယ်နှင့်ကလေးသူငယ်ရေးရာဝန်ကြီးဌာနပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အမျိုးသားညီညွတ်ရေးအတိုင်းအမြံကောင်စီ NUCC ကတင်သွင်းကြေညာပြီးပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ကအတီးပြုတ်ဖွဲ့စည်းပေးခဲ့သည့်အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ NUG အဖွဲ့ဝင်များသည်ယနေ့တွင်အွန်လိုင်းဗီဒီယိုကွန်ဖရင့်စင်းစနစ်ဖြင့်ဂရီသစ္စာပြုကျန်းသစ္စာချိန်ဆခဲ့ကြကြောင်းသိရပါသည်ဒီနေ့အခမ်းအနားကတော့ဒုတိယညညရေးအစိုးရအဖွဲ့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီရှေ့မှောက်မှာဂရီသစ္စာပြုကျန်းသစ္စာချိန်ဆခြင်းအခမ်းအနားဖြစ်ပါတယ်ဒီနေ့အခမ်းအနားကိုကျွန်တော်ဒေါက်တာဝေဖြူအောင်ဒါခေတ္တမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်မှအခမ်းအနားမူဖြင့်ဆောင်ရွက်သွားမှာဖြစ်ပါတယ်အခမ်းအနားကိုစီစဉ်6ရက်နဲ့ကျင်းပသွားမှာဖြစ်ပါတယ်အခမ်းအနားစီစဉ်များကိုကြိုတင်ကြေညာပါမယ်1အခမ်းအနားထားမြောက်ကြောင်းကြေညာခြင်း2အခမ်းအနားနိုင်ငံကတင်မြောက်ခြင်းသောနိုင်ငံကအဖွဲ့မှစကားပြောကြခြင်း၄မြို့သားညီညွတ်ရေးအစိုးရဖွဲ့ဝင်များကအာရကဤဥဆောင်မှုဖြင့်ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီရှေ့မှောက်တွင်ဂရီတစ္ဆာပြုကျန်းတစ္ဆာချိန်ဆိုခြင်း၅နိုင်ငံကဤကုန်းချုပ်စကားပြောကြခြင်း၆အခမ်းအနားအစီအစဉ်ပြီးဆုံးကြောင်းကြေညာခြင်းတို့ဖြစ်ပါသည်ခန္ဓာစီစဉ်တည်ရယနေ့အခမ်းအနားကိုပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီအဖွဲ့ဝင်18ဦးအနက်13ဦးတက်ရောက်တဲ့အတွက်ထောက်ဝါကျော်တက်ရောက်ပါသဖြင့်ခန္ဓာထားမြောက်ကြောင်းကြေညာအပ်ပါれခင်ဗျာအခမ်းအနားစီစဉ်နေ့ရနိုင်ရကတင်မြောက်ဖို့ဖြစ်ပါれအခမ်းအနားနိုင်ရကအဖြစ်အခွေးတိုင်းဒေသကြီးမဲဆန္ဒနယ်အမှတ်6မှမြူသားလွတ်တော်ကိုယ်စားလှယ်ဦးအောင်ကြည်ညွန့်အားတင်မြောက်ရင်ခန္ဓာမှုထံတင်ပြစွာရရှိရတော့ဝေတိုင်းဒေသကြီးမဲဆန္ဒနယ်အမှတ်6မှမြူသားလွတ်တော်ကိုယ်စားလှယ်ဦးအောင်ကြည်ညွန့်အားနိုင်ရကအဖြစ်တင်မြောက်ကြောင်းကြေညာအပ်ပါれခန္ဓာစီစဉ်300နိုင်ရကကအဖွင့်မာစကားပြောကြခြင်းဖြစ်တဲ့အတွက်နိုင်ရကအဖွင့်မာစကားပြောကြပေးပါရန်ဖိတ်ကြားအပ်ပါတယ်ခင်ဗျာအားလုံးမင်္ဂလာပါလို့ရှိဥစွာကာရဝပြုနှုတ်ခွန်းဆက်တာပါတယ်ဒီကနေ့ပြည်တော်စုလွတ်တော်ကိုဇာပြုကော်မတီအစည်းအဝေးကြီးမှာနာယကအဖြစ်ဆောင်ရွက်ခွင့်ရတဲ့အတွက်ကျေးဇူးတင်ဝမ်းမြောက်ဂုဏ်ယူကြောင်းဦးစွာပြောကြလိုပါတယ်။အမျိုးသားညီညွတ်ရေးအတိုင်းအမြံကောင်စီနဲ့ပြည်တော်စုလွတ်တော်ကိုစားပြုကော်မတီတို့ညှိနှိုင်းပြီးဖြစ်တဲ့အတွက်ကြောင့်မလို့ဒီကနေ့မှဖြစ်ရင်အမျိုးသားညီညွတ်ရေးအစိုးရ NUG ကိုပြည်တော်စုလွတ်တော်ကိုစားပြုကော်မတီကအတီးပြုတ်ညညာသွားမှာဖြစ်ပါတယ်။အဲဒီလိုညညာသွားမှာဖြစ်တဲ့အတွက်တာဝန်ယူကြရမယ့်နိုင်ငံတော်ရဲ့တာဝန်တွေကိုထမ်းဆောင်ကြရမယ့်ပုဂ္ဂိုလ်များဟာဒီကနေ့ဖွဲ့စည်းပေါ်ပေါက်လာမယ့်အမျိုးသားညီညွတ်ရေးအစိုးရဟာအမျိုးသားညီညွတ်ရေးအစိုးရတရက်ဖြစ်စေရမယ့်အပြင်ကျွန်တော်တို့ပြည်ထောင်စုတပွားပြည်ထောင်စုသားအားလုံးဟာလက်ရှိအခြေအနေရစစ်အာဏာရှင်အုပ်ချုပ်မှုစနစ်ကနေပြီးတော့လွတ်မြောက်အောင်ကြိုးစားဆောင်ရွက်သွားကြရမယ်လွတ်မြောက်ရေးအတွက်တိုက်ပွဲဝင်အစိုးရတရားဖြစ်တယ်ဆိုတာအားလုံး
တည်ပြီးဖြစ်ပါတယ်။ဒါကြောင့်မလို့အင်မတန်မှအလေးနဲ့ထားပြီးတော့ကျွန်တော်တို့နိုင်ငံတော်အပေါ်မှာပြည်တော်စုဘွားတိုင်းတိုင်းအားလုံးပြည်တော်စုသားအားလုံးရဲ့အပေါ်မှာအင်မတန်ကြီးလေးတဲ့တာဝန်ကိုထမ်းဆောင်ကြရမှာဖြစ်တဲ့အတွက်ကြောင့်ဒီကနေ့ကျန်းသစ္စာကျင့်ဆိုကြရတာဖြစ်ပါတယ်။ဒါကြောင့်ဒီကနေ့ကျန်းသစ္စာကျင့်ဆိုမှုဟာရင်ထဲနှလုံးထဲတဲကနေပြီးတော့ထဲထဲဝင်ဝင်စွန့်စွန့်စားစားယုံယုံကြည်ကြည်ခိုင်ခိုင်မာမာဆောင်ရွက်နိုင်ကြပါစေလို့လည်းဦးစွာပဏာမအနေနဲ့ပြောကြလိုပါတယ်။ဒါကြောင့်ကျွန်တော်အနေနဲ့ကျန်းသစ္စာကျင့်ဆိုမှုကိုကျွန်တော်ရှေ့ကတိုင်သွားပေးမှာဖြစ်ပါတယ်။ကျွန်တော်တိုင်သွားပေးတဲ့အတိုင်းနောက်ကလိုက်ပြီးတော့ဆောင်ရွက်ဖို့ဖြစ်ပါတယ်။ဒီနေရာမှာဥစွာသတိပေးကြတာတစ်ခုကတော့ကျွန်တော်တိုင်ပေးတဲ့အခါမှာကျွန်ုပ်တည်လို့တိုင်လိုက်တဲ့အခါမှာနောက်ကလိုက်ပါဆောင်ရွက်ကြမယ်တာဝန်ယူကြမယ်ပုံကူများအနေနဲ့မိမိတို့ရဲ့အမိကိုထဲ့သွင်းရွတ်ဆိုရမှာဖြစ်ပါတယ်ဒါကြောင့်အလုံးအစင်သင်းဖြစ်ဖို့ရာအတွက်ခေတ္တခဏစောင့်ပါမယ်အလုံးအစင်သင်းဖြစ်ပြီဆိုရင်တော့ကျွန်တော်စတင်ပြီးတော့တိုင်ပေးပါไกลๆเนี่ยอะกูซะพี่တော့ไกลๆเนี่ยကျွန်တော်အခမ်းအနားအစီအစဉ်ဒီကိုခေါ်ပြပါမယ်ไกลๆဟုတ်ကဲ့ဗျဟုတ်ကဲ့ဗျအခမ်းအနားအစီအစဉ်400မြို့သားညီညွတ်ရေးအစိုးရအဖွဲ့ဝင်များကနိုင်ငံကြီးဦးဆောင်မှုဖြင့်ရောင်သူလွတ်တော်ကိုစားပြုကော်မတီရှေ့မောက်တွင်ဂရီးတစ္ဆာပြုစံချိန်ချင်းဖြစ်ပါတယ်ဂရီးတစ္ဆာပြုစံချိန်နိုင်ငံအတွက်နိုင်ငံကကဥဆောင်ပေးဖို့ဖိတ်ကြားပါတယ်အလုံးလိုက်ပါဆိုဖို့အတင်ဖိတ်ကြပါစီကျွန်တော်စပြီးတော့တိုင်မှမယ်ကျွန်ုပ်သည်ကျွန်တော်ဒေါက်တာလက်ဘူးစကောင်းဒီအမျိုးသားညီညွတ်ရေးအစိုးရအဖွဲ့တွင်အမျိုးသားညီညွတ်ရေးအစိုးရအဖွဲ့တွင်တာဝန်ထမ်းဆောင်ရန်အဝင်းဆောင်ရအယူထားဆောင်ရရွေးချယ်ခံရပြီးဖြစ်သည်ဖြင့်ရွေးချယ်ဖြစ်သည်ဖြင့်ဤတောင်စုသားအားလုံးအပေါ်တွင်ဤတောင်စုသားအားလုံးအပေါ်တွင်သစ္စာစောင့်သည့်ယူသည်ပါမည်သစ္စာစောင့်သည့်ယူသည်ပါမည်Federal Democracy ဗရင်ငင်ကို Federal Democracy ဗရင်ငင်ကိုလေးစားလိုက်နာပါ Federal Democracy ယခုကျွန်ုပ်ထမ်းဆောင်မည်ဖြစ်သောယခုကျွန်ုပ်ထမ်းဆောင်မည်ဖြစ်သောတာဝန်ဝတ္တရားများကိုကျွန်ုပ်ဝတ္တရားများကိုဥဇွမ်းညံဇွမ်းရှိသည်၍ကျန်းတစ္ဆာကျင့်ဆိုပါသည်ကျန်းတစ္ဆာကျင့်ဆိုပါသည်အလုံးကျေးဇူးတင်ပါတယ်ခန္ဓာစီစဉ်လေးပြီးဆုံးပြီဖြစ်တဲ့အတွက်ခန္ဓာစီစဉ်900ပြောစကားပြောကြပေးဖို့အတွက်အရကဖိတ်ကြားအပ်ပါလေခင်ဗျာဒီကနေ့အရေးကြီးတဲ့အင်မတန်အချိန်ကာလမှာအဓိကတာဝန်ထမ်းဆောင်ကြရမယ်နိုင်ငံတော်ရဲ့အကြီးအကဲများအစိုးရအဖွဲ့ရဲ့အကြီးအကဲများအဖြစ်ထမ်းဆောင်ကြရမယ်ဒီကနေ့ကျွန်တော်တို့ရဲ့တာဝန်ယူကြရတဲ့ရဲဘော်ရဲဘော်အားလုံးဟာယာဒူးတွေကိုခွဲဝေရယူနေကြတာမဟုတ်ဘဲနဲ့အင်မတန်မှအရေးကြီးတဲ့အချိန်ကာလမှာဒီကနေ့မြန်မာနိုင်ငံအတွင်းထဲမှာဖြစ်ပေါ်နေကြတဲ့တကယ့်ဝန်내ဘွယ်
လွမ်းမောပွဲငူချင်းရှည်ကြီးကိုအမြန်ဆုံးရပ်ဆိုင်သွားနိုင်ပြီးတော့နိုင်ငံသူနိုင်ငံသားပြည်တော်စုသားအားလုံးရဲ့လူလားမြို့လင်းတဲ့အခြေအနေနဲ့ဒီကနေ့ကျွန်တော်တို့ရဲ့အရွယ်မရောက်သေးတဲ့တားငယ်သမီးငယ်အပါအဝင်အမျိုးသမီးများနဲ့ပြည်သူများနှိပ်စက်ခံနေရတဲ့ဘေးဘဝရပ်တည်မှုရဲ့ရှင်သန်မှုကိုစိုးတက်ထိတ်ထိတ်နဲ့ဖြတ်တန်းနေရတဲ့အချိန်ကနေအမြန်ဆုံးကြော်လွှားပြီးတော့လွန်ခဲ့တဲ့မြန်မာနိုင်ငံကြီးလွတ်လပ်ရေးရပြီးတဲ့အချိန်ကနေစပြီးတော့မျိုးလင့်တောင့်တခဲ့ကြတဲ့တကယ့် Federal Democracy နိုင်ငံတော်ကြီးပေါ်ထွန်းရေးအတွက်ကြိုးစားစွမ်းဆောင်ကြရမယ်တာဝန်ဟာအင်မတန်မှကြီးလေတဲ့တာဝန်ဖြစ်တယ်လို့ရင်ဆိုင်ရမယ်တစ်ဖက်ရဲ့အခြေအနေမျိုးဟာဘယ်လောက်ထိရက်ဆက်ကြံကြုံမှုတွေစာနာမှုကင်းမဲ့မှုတွေရှိနေတယ်လဲဆိုတာကိုသိပြီးဆောင်ရွက်ကြရမယ့်အနေအထားမျိုးဖြစ်ပါတယ်။ဒါကြောင့်ဒီလိုကာလမျိုးမှာကျွန်တော်တို့နိုင်ငံတော်အတွက်ယာဒူးတွေကိုရယူနေတာမဟုတ်ခဲနဲ့တာဝန်တွေကိုရယူပြီးတော့စွန့်စားဆောင်ရွက်သွားကြရမယ့်အစိုးရအဖွဲ့ဝင်များဖြစ်တဲ့အတွက်ကျွန်တော်အနေနဲ့တနိုင်ငံလုံးရဲ့ကိုယ်စားဒီနေ့ပြည်တော်စုသားအားလုံးရဲ့ကိုယ်စားနောက်ကျွန်တော်တို့နိုင်ငံတော်မှာမှီတင်းနေထိုင်ကြတဲ့သူတွေအားလုံးမျှော်လင့်တောင့်တနေကြတဲ့လူတွေအားလုံးရဲ့ကိုယ်စားဒီကနေ့နိုင်ငံတော်ကြီးအတွက်ကိုရင်ဆိုင်ကြော်လွှားပြီးတော့အသက်ဘေးကိုမငဲ့ကွက်ပဲဆောင်ရွက်နေကြတဲ့တပိတ်ကောင်းစီတပိတ်အသီးသီးစာနာထုတ်ပေါ်မှုတွေကိုစူးစမ်းအားထုတ်နေကြရတဲ့သူတွေအားလုံးရဲ့ကိုယ်စားနောက်နိုင်ငံတော်ကိုကဲတင်ချင်းဖြစ်တဲ့ CDM ဝန်ထမ်းများအားလုံးရဲ့ကိုယ်စားအလေးထားပါကြောင်းနဲ့ကျွန်တော်တို့နိုင်ငံရဲ့တာဝန်တွေကိုရွရွချုံချုံကြိုးကြိုးစားစားစီစီလုံးလုံးအောင်မြင်စွာဆောင်ရွက်သွားနိုင်ကြပါစေလို့ဆုတောင်းပါတယ်အဲ့ဒီလို့ဆောင်ရွက်သွားနိုင်ပေလို့လည်းပဲယုံကြည်ပါကြောင်းပြောကြရင်ညီကုန်းချုပ်ပါတယ်အားလုံးကိုကျေးဇူးတင်ပါအနာစီစဉ်600မြို့သားညီညွတ်ရေးအစိုးရအဖွဲ့ဤရောင်စုလွတ်တော်ကိုစားပြုကော်မတီရှေ့မောက်တွင်ဂရီးတစ္ဆာပြုကျန်းတစ္ဆာချိန်ဆိုခြင်းအခမ်းအနားအောင်မြင်စွာပြီးမြောက်ကြောင်းကြေညာပါれခဗျာသိအောင်အောက်ကယုံကြွအဝါရောင်ပောက်ကွဲပတောက်လဲပွင့်ပြီဖိရင်မကြောက်ပြီးရင်တောက်မဲ့ပတောက်တွေအကြွေရဲသလောက်လေထဲမှာရနံ့သင်းကြံမဲ့သင်းကြံပုံးဒိုးဘတ်တန်အစာတန်ပုံးတီးတန်ကြားရတယ်တကြားမလို့ဓာလို့တဲ့သွေးနဲ့ရေလဲမဲ့ပွဲတော်ဖိမလွဲချော်စီနဲ့တန်တဲ့လူခူးမဲ့တကူးကွယ်တစ္ဆာနေကြပြာကောင်းစဉ်ကຫນွေဦးတော်လှန်ရေး Thank you.